အီတလီနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတားဆီးရေးစီမံချက်တွေကြောင့်အကျဉ်းထောင်တွေမှာဆန္ဒပြမှုတွေဖြစ်ပွားနေပြီးမီလန်မြို့ကဆန်ဗစ်တိုရဲ့အကျဉ်းထောင်မှာလည်းအကျဉ်းသားတွေဟာခေါမိုးတွေပေါ်တက်ပြီးတနင်္လာနေ့ကဆန္ဒပြခဲ့ကြပါတယ်။အကျဉ်းသားတွေဟာအီတလီဘာသာစကားနဲ့လူငင်းချမ်းသာဝင်ဆိုတဲ့စကားလုံးဆေးချက်ထားတဲ့လက်ကင်ပိုစတာကိုကင်ဆောင်ထားခဲ့ကြပါတယ်။အီတလီရဲတပ်ဖွဲ့တွေနဲ့အကျဉ်းထောင်လုံခြုံရေးရဲတပ်ဖွဲ့ဝင်တွေဟာအကျဉ်းထောင်အနီးတစ်ဝိုက်ကင်းလည်နေကြသလိုမိသက်တပ်ဖွဲ့ဝင်တွေကဂရိန်းတွေသုံးပြီးဆန္ဒပြအကျဉ်းသားတွေနဲ့ဆက်သွယ်စကားပြောဖို့ကြိုးပမ်းခဲ့ကြပါတယ်။အီတလီအစိုးရဟာအကျဉ်းထောင်မှာကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်ပွားမှုကိုထိရောက်စွာမတားဆီးပဲလျှို့ရှုခဲ့တယ်လို့အကျဉ်းထောင်လုံခြုံရေးဆိုင်ရာရဲဌာနချုပ်ရဲ့အတွင်းရေးမှူးချုပ်ကဖြစ်တင်ဆွဆွဲခဲ့ပါတယ်။အကျဉ်းသားတွေကိုသူတို့ရဲ့မိသားစုဝင်တွေနဲ့ဖုန်း Skype ခေါ်ဆိုခွင့်သာပြုထားပြီးအကျဉ်းထောင်အဆောင်ချက်တွေကိုတာဝန်ယူဖြည့်ရှင်းစေခဲ့တယ်လို့လည်းပြစ်တင်ဆွဆွဲခဲ့ပါတယ်။